1930ပြည်နှစ်တွေကလေးကအမေရိကန်ပြည်အောင်စုကယ်လီဖိုးနီးယားပြည်နယ်တောင်ပိုင်းကိုပြောင်းရွှေ့ပြီးတော့ခြေချနေထိုင်လာတဲ့အော်မရီကကမ်ဘောဒီးယားလက်ရွေးစင်လက်ဝေချန်ပီယံဖြစ်ပြီးတော့1985ခုနှစ်တုန်းကခမာနီလက်အောက်ကနေထွက်ပြေးခဲ့တဲ့သူလေးဖြစ်ပါလေ။သူ့ရဲ့မိတ်ဆွေတယောက်ရဲ့အကူအညီနဲ့အားကစားသင်တန်းဂျင်တစ်ခုကိုဖွင့်ထားတာအခုဆိုရင်နှစ်40နီးပါးရှိသွားပါပြီ။ I'm come to you and I say I'm so happy, you know.အမေရိကန်ပြည်ထောင်စုကိုရောက်လာတာကျွန်တော်အယံပျော်ပါတယ်။လက်ဝေသမားတယောက်ဖြစ်တဲ့ကျွန်တော်အတွက်အားကစားတင်တဲ့ဂျမ်လည်းရှိတော့ကျွန်တော်စိတ်နှလုံးထဲအယံဝမ်းသာမိပါတယ်။သူ့ရဲ့တင်တဲ့ကလေးလက်ဝေချန်ပီယံ18ရောက်ထွက်လာတယ်လို့သူကပြောပါတယ်။ဒီထဲမှာမွန်ဆမတ်လည်းပါဝင်လာပါ။ It's special for me because for me I want to ဒီရင်ကျေးမှုကိုကဘာမှချပြနိုင်ပြီးခမာရိုးရာတိုင်းပညာကိုကဘာကိုထုတ်ပြနိုင်တဲ့အတွက်ကျွန်တော်အတွက်အရေးပါတဲ့အရာဖြစ်နေပါတယ်။ချီယောင်းနဲ့ပါကံကွင်းရှိတဲ့ခမာယိုးရာလက်ဝေပညာကိုပရာဒယ်ဆရီလို့ခေါ်ပြီးတော့မြန်မာလက်ဝေထိုင်းမွေထိုင်းတို့နဲ့နည်းနည်းဆင်မင်းပဲလေစီမင်းစည်းကမ်းတွေကတော့အနည်းငယ်ကွဲပြားပါတယ်။အော်မရီရဲ့သမီးအစိုးချတာတတ်ကလည်းယိုးရာလက်ဝေခစားပါတယ်။Anytime I step into the ring or every time I hit it back it just Joy Nail win nine တဲ့အကိုထိုးတိုင်းကျွန်တော်တို့ကမ္ဘောဒီးယားလူမျိုးတွေဖြတ်တန်းခဲ့ရတာကိုအောက်မေ့မိပါတယ်။ဒီတင်နန်းကိုကမ်ဘောဒီးယားတွေသာမကတခြားလူမျိုးတွေလည်းလာပြီးတော့တဲကြပါလေ။လက်ဝေလေးလာရင်းနဲ့ဘဝသင်ခန်းစာတွေရတဲ့အကြောင်းလက်ဝေသမား Justin Padilla ကပြောပါသေး။ When you put in that kind of situation as like refugees and coming အခက်အခဲတွေကိုဖြတ်တန်းရတဲ့ဒုက္ခတွေကဘဝရဲ့လောကဒဏ်တွေကိုပိုနှားလေကြပြီးအသေးမွားကလေးကစားအရာတိုင်းကိုအကောင်းဖက်မြင်တတ်ကြပါရဲ့။ဘယ်အရာမှအလဟတ်ဖြစ်မသွားစေချင်ကြပါဘူး။အားလုံးပြည့်စုံပြီးသားသူတွေကြတော့ကိုယ်မှရှိပြီးသားတွေကိုမမြင်နိုင်ပဲဘဝကိုအကောင်းဖက်မြင်ပြီးဖြတ်တန်းဖို့ခက်ခဲနေကြပါတယ်ဒီနှစ်အသက်80ပြည့်မဲ့အော်မရီကသင်တန်းသားတွေကိုသူကိုယ်တိုင်ဆက်ပြီးတော့သင်ကြားပေးနေစေဖြစ်ပါလေ I will take care that gym forever until I die ကျွန်တော်ရဲ့ gym ကိုအရန်ချစ်တဲ့အတွက်ကျွန်တော်မသိမချင်းသင်တန်းပေးသွားအောင်မှာပါဆက်လုပ်သွားအောင်မှာပါအော်မရီဟာကမ်ဘောဒီးယားနိုင်ငံအတွင်းလူမျိုးတိုးတက်ဖြစ်မှုကြားကနေလွတ်မြောက်လာပုံအကြောင်းကိုယ်တိုင်ရေးတဲ့အထုပ်ပတ်တိထုတ်ဝေထားပါလေခမာနီသမိုင်းအကြောင်းအမေရိကန်နိုင်ငံသားတွေပို့ပြီးတော့နားလည်စေဖို့နဲ့ခမာလက်ဝေကိုလူစိတ်ဝင်စားမှုပိုများလာစေဖို့ရည်ရဲတဲ့အကြောင်းသူကပြောပြပါလိမ့်ရှင်